ရင်းသားရိမို့လို့ပေါ့အဖြူတရားနဲ့ရောင်ရင်ပွေးထို့မဟုတ်ဘူးလေ Hey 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 ကိုကြီးပါဦးကျွန်တော်ဆိုပေးလားကိုကြီးသားရှိလားရှိဟမ်ကိုကြီးမရှိလားကိုကြီးသမီးလေးမရှိသေးလားဟိုကိုကရည်သားမထားခဲ့ရည်သားမထားခဲ့မထားခဲ့ရည်သားမထားဘူးနှလုံးသားပေးတဲ့အိမ်တော်မချခဲ့မချခဲ့ဘဝပေးတဲ့ဘဝပေးတဲ့ကလေးတွေပဲရတယ်ဩဟုတ်တယ်ဒါကိုစင်တုဘဝနဲ့ကျွန်တော်ဘဝနဲ့တူတူပဲကျွန်တော်နှလုံးသားကပြောတဲ့ရွေးချယ်မှုကိုကျွန်တော်မရခဲ့ဘူးကံတရားရဲ့ဖေးမှောက်မှုကြောင့်ကျွန်တော်ဟာအခုဆုံးမအိမ်တော်ချခဲ့တယ်ပေါ့အဖြစ်ဆိုတော့ကျွန်တော်ခံစားကြည့်ရှင်တယ်ဗျာခံစားကြည့်ရှင်လားတော့မှဒုက္ခမရှိရဲ့တော့အမြင်နေမရှိဘူးမျက်မှန်မဟုတ်ဘူးချိန်ရည်သားမရှိကြောင်းလဲကိုစင်တုဘဝကျွန်တော်ဆုံးပြရဆုံးပြမယ်ရင်သားရိမို့လို့ပါအဖြူတရားနဲ့ရောင်ရင်ပွေးထို့မဟုတ်ဘူးလေ Hey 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 ရင်သားရိမို့လို့ပါအဖြူတရားနဲ့ချောင်းနေမယ်ကျွန်တော်မဟုတ်ဘူးပဲ Hey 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 စီသူရောတငငယ်ရလူမျိုးတော်မဖြစ်သေးအထင်မသိလိုက်ပါနဲ့ကိလေကညာရဲ့ကိလေကညာရဲ့ကိလို့မင်းလို့Can look, man, look, can look, man, look. What's that way? What's that way? Balloon, balloon, balloon. Young, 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 youကတိထားရအထင်မသိလိုက်ပါနဲ့ဟာကြီးလေခင်လေးကကြားရထင်ပြီးပါကမလုပ်ပါနဲ့နေမှာကောင်းမဆာပေါ်လို့မင်းလို့ခင်လို့မင်းလို့ခင်လို့မင်းလို့တာနေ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 နာဘာပြည့်နေလဲတပည့်ခင်လို့မင်းလို့တာတပည့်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 ဘာဆိုရမလဲနော်ရိုးရိုးသားသားရိုးရိုးသားသားနှုတ်ဆက်ချာCosí, cosí, cosí. Hey, la ve. Hey, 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 hey. Dale, dale. Sí, sí. Sí, ya ve. Lima, dale. Hey, hey. Dile yo me sé tu gozo a la palabra. Hey. Okay. ထားဆိုလင်္ကာကျော်သွား Okay. အမဥရှိမန်တမောင်ရဲ့မြည်မြည်ကိုစီတဘော Okay. အခုဆိုရဲတချင်းလေးကမဟာရန်ကုန် Okay. ဆံပြတပင်ကဥမိုးမရဲ့တချင်းလေးဗျာဥမိုးရဲ့တချင်းလေးလေးရဲ့တချင်းလေး Okay. ဒါလေးကပြန်လဲဖော်ထုတ်တာပါဒါလေးကိုကျွန်တော်ပါတယ်ဆရာဥစိန်ထွန် Okay. Okay.ကျိုးသားမယ်ကျိုးသားမယ်ချင်းနာရင်းမို့လို့ပါပြူတရားနဲ့ကြောင်နေဝဲဆွဲမဟုတ်ဘူးခဲချင်းနာရင်းမို့လို့ပါပြူတရားနဲ့ကြောင်နေဝဲကျွန်တော်မဟုတ်ဘူးခဲဆွဲရတဲ့ငယ်ငယ်ဘူးကျူလာဖြစ်သေးခင်မသိလိုက်ပါခင်လေးကြရဲ့ခင်လေးကြရဲ့ခင်လို့တယ်လို့ခင်လို့မင်းလို့ခင်လို့မင်းလို့မိတ်ဆက်ကြရမိတ်ဆက်ကြရဘာဘာမင်းမနဲ့ငါကြီးလွဲတာကစမ်းမဟေးဟေးဟေးဟိုတဲလေဟိုတဲကြောက်နေတော့လေဒဲဟိုတဲလေငါဟိုတဲကြီးကနာပါလေဇက်ကုန်လေးတော့မဟုတ်ဘူးလေ
ตาญีเลตนาบาเรเมนตาเลตนาบาเรโอ้ชิ่เอกูยีกองจอซ้อนโนดมาแมเนเจอร์บาบาเพิ่นเลยซะอ๋อตาชิ่ยะตะตองน่ะยีชิ่เพราะเนี่ยลงเนี่ยปะทะไม่เอาไม่เอาเออเรามาโกยะละไม่กล้าอ่ะอ้าวงาเราอ่ะอารมณ์เมนตะมี้เด้เมนตาเลยจ้องเป็ดจิ๋มเป็ดจิ๋มเลยกุ๊ยกะเปียวเป็ดจิ๋มเลยซวามะยาวูอลุลุเนี่ยญาติมาเฮ้จนเราอ่ะเลย ကိုယ်တိပါတယ်ဟမ်ကိုကုတ်ကိုပေါ်ကိုသူတော်မဟုတ်ပါဘူးဟုတ်ကဲ့ပါအစင်းနေအဲ့ဒါကငယ်ရှင်းရှင်းဟာအရှုပ်ရှင်းကိုဘောရှုပ်ရှင်းကိုရက်တေတာဟမ်ဘူးရစီဝါအေးကုမလက်ဖြားလက်တော်မတော်မမြင်ဘူးတော့ကျွန်တော်အစင်းနေမှာတိလားချက်ကင်းရှင်းနေမှာဟမ်အမအာအမေတိကျ ဒီကြာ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 ဒီကြ
နည်းမီလီနဲ့ညို့မီလီမီလီညို့မယ်မီလီမီလီနဲ့တော့ညို့လိုက်ပါโอเคဒါရီယာမီလီနဲ့တော့ညို့ပေးပါမပြေငါရဲ့ငကလီများလို့ရဲ့ Oh တယောစင်ဆိုလာတွေတောလို့ရှင်နေ Oh ချစ်တဲ့ဟိုမပြေတဲ့ပါမတွင်ဝင်လို့ Oh တန်တာဒီဆိုပဲကဆန်းလေးများရဲ့ Oh စစ်တူတူပါ Hey ကောင်းလေဗျာဒါလေးရတော့ရှိခဲ့အောင်ဝေးဝေးအဲ့တော့ကြောက်ချင်းတွဲစရာမလိုတော့ဘူးကောင်းပါပြီအကုန်လုံးသူတို့ပါလာโอเคဖြီလာဖြီလာဖြီလာဒါလေးသမီးတွေအကုန်လုံးနဲ့တယောက်ချင်းတွဲစရာမလိုတော့ဘူးဘယ်လိုအကုန်လုံးဝတ်ချမ်းမြတ်နဲ့ဒီလိုနေနေကဲကိုရေးအားရဆက်ကြိုးစားပါကဲဟုတ်တယ်ဘေးโอเคโอเคโอเคชิลีน่ะไฮอ๋อดีตะกาสปีดโตลีสปีดโตลีเนี่ยซัดโตมาไฮกลับมาดิซ่าชิมาจิเนชิมาจิเนวาลีวาลีเนาะมิติกระดงนี้ฟ้าละชะพี่แล้วสปีดฟ้าละชะพี่แล้วอุซากะนาฮีเฮ้ยตะตะเจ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 အရာတော့လွတ်တော့မယ်နော်ရှစ်စပင်တူလေးနဲ့ကမ္မလေးကမ္မလေးကမြူလေးနာလို့ရှင်မအေးအေးအဝင်းဝင်းပါပါချစ်စရာလေးအရှက်ပြူလေးနဲ့ပြုံးလို့ချည်ရင်ရှင်မတကယ်ကိုအေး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 ရပါမှာလို့အေးရဦးချမ်းသာရှင်မစပင်ရှင်လေးနဲ့ကမ္မလေးစပင်ရှင်တော့ကြာပြီတမျိုးလေးလာတို့ရှင်မအေးရှင်မအေးဝင်းဝင်းပါပါချစ်စရာလေးချစ်စရာစပင်လေးနဲ့ပြုံးလို့ချည်ရင်ရှင်မကဲကုန်အေးအေးခင်မြိုင်မျက်စံလေးတောက်ကပ်ပြီးတော့ကျွန်တော်ကိုလေးခေါခေါချင်းမျက်စံလေးနဲ့တောက်ကပ်မျက်စံလေးတောက်ကပ်ပြီးတော့ကျွန်တော်ကိုလေးခေါခေါချင်းရှင်တဲ့မဆွေညီ Hey စီတူကိုဆွာလာခလေးလေးလာရေးဗျာဒိုလေးတော့ Hey စီတူကိုလေးဗျာဟုတ်ပါဗျာလာရရစပယ်ဖို့
လာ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 ညင်းညင်းသာသာလေးကစီစီရဲ့နှစ်ခွက်လောက်အာကိုစီတို့ဆိုပေးဦးမယ်ဟေးဆရာဆရာလေပြည့်ရည်ပြည့်တာရှောက်မပြောနဲ့ဒါအကောက်ပြည့်ဆရာဆရာဆရာဒီချင်းလေးကောင်ဆရာနဲ့ပဲကောင်ပါလားဆရာနဲ့ဆိုတချင်းလေးကပြောင်းသွား